ကောင်းတယ်ပါလေ။ဒါဆိုမှလည်းကိုယ်ကိုချက်မှာပါ။အမတွေကအဲ့လိုစင်ကာပူဖြစ်သွားတဲ့အမတွေပေါ့။သူတို့ဒီကနေအရင်အပင်းမှုရတာ။စင်ကာမသားတွေအားလုံးအပင်းရဲ့ဒီကနေပြီးတော့ပဲ။အဲမိုးအေးလိုပဲပေါ့။တတိရှိရှိနဲ့ကွာရဲရင်ချောက်တာလို့။ပုံကောကအမြင့်ဆုံးလို့ပဲသမိုးအသတ်မှတ်ထားပြီးတော့ကိုကကြိုရှင်မှုထိုက်တန်တယ်။အချစ်ခံဖို့ထိုက်တန်တယ်။အိမ်တော်ကြီးကတော့ကံကောင်းကျင်တာပဲလေအားလုံးကအဓိကကတော့နံပါတ်1ကကို့ချစ်ဖို့ပဲချစ်တာရဲ့နောက်မှာတစ္ဆာရှိတာပါလာတယ်အဲ့နှစ်ခုရှိရင်ကိုတော်တော်လေးအဆင်ပြေရပေါ့နော်နောက်တစ်ခုကကြောက်တဲ့တယောက်နားလည်မှုရှိရမယ်ပြောဟိုကိုကအိမ်တော်ပြုတ်ပြီဆိုရင်အမှုပညာတဲ့အချင်းချင်းတာနားလည်ပေးနိုင်တာလေပြင်ကဟိုစူပါရိတ်သမားတွေနဲ့ကြတာကိုနဲ့တိတ်တွေးခေါ်လည်းမဖြစ်ဘူးနေတဲ့ခိုင်တဲ့ပုံစံလည်းမဖြစ်ဘူးဆိုတော့အဲ့ဒါကိုနားလည်ပေးနိုင်မှလည်းရမယ်နောက်တစ်ခုကကြောက်တဲ့တယောက်လေးစားမှရမယ်ကိုယ်သာတက်ငယ်လို့ဖြစ်အသက်ကြီးရလို့ဖြစ်အချင်းချင်းလေးစားမှုမရှိကြအဆင်မပြေဘူး။ဟာအချင်းချင်းလေးစားမှုမရှိလို့ပဲပြတ်သွားကြရတဲ့အတွဲတွေကတော်တော်များတယ်ပေါ့။အဲ့ဒါတော့ရေးကြည့်ရလို့ဖြစ်တာ။အဲ့ဒါကြောင့်တောက်ကိုရေးကြည့်ရမှာ။တောက်ကိုကြည့်ရတယ်သူ့အမေဘယ်လိုပုံစံလဲတော့ဖမ်းလို့ရတယ်။အဲ့ဒါလိမ္မာတဲ့တားလေးဆိုရင်လိမ္မာတဲ့အမေ။အဲ့လိုမျိုးပေါ့နော်။ကိုယ်သာကိုယ်ပေါ်တဲ့ဘူးတီတဲ့ဒီကွာတေးစားရွေးချယ်နိုင်မှာပေါ့နော်။ပြီးတော့ဟိုပေါ့မြူကင်တဲ့ကသူ့မိသားစုကိုမိသားစုအဲ့လိုရင်းနှီးထားဖို့လည်းလိုတယ်။နောက်ပြီးတော့ဟုတ်ကောင်းတယ်ပါတဲ့ဒါဆိုမှလည်းကိုယ်ချင်ပါပါမပိုင်းတော့ခက်တော့ပြောင်းတော့ပြောင်းလာပြီပေါ့နော်ဟိုမိန်းကလေးတွေကအရန်ထက်မြက်ပြီးတော့အရန်အလုံးလုံးကြတဲ့ခက်လည်းဖြစ်နေတယ်ပြီးတော့တက်တီလည်းရှိကြတယ်ပေါ့နော်အဲ့တော့ကြောင့်မို့ဟိုအရင်အချိန်ကဟိုငငယ်တော့ကမေယိုခက်တုံးကတော့တော့ single mom တွေအပေါ်မှာထားတဲ့အမြင်နဲ့စိတ်ကြီးတော့ပြောင်းရမယ်နေတယ်ပြီးတော့ဒီကားတွင်းတဲ့အချိန်မှာပေါ့နော်ပို့ပြီးတော့လည်းပြိတ္တကလည်းမိန်းကလေးပြိတ္တတော့များတာအဲ့လိုကိုနဲ့ဖြစ်တဲ့မိန်းကလေးရောနော်အိမ်အောင်ချင်းအမတွေကအဲ့လိုစင်ကာပူဖြစ်သွားတဲ့အမတွေပေါ့သူတို့ဒီကနေအရင်အပင်းမှုရတာပြီးတော့ဟိုသူတို့အတွက်လည်းတကယ်ကိုတချို့ဆိုပြောရပေါ့နော်ရုံးမထွက်နိုင်တဲ့သူတွေရုံးထွက်နိုင်သွားတာတို့နောက်တစ်ခုကကြတော့ဟိုအင်အားရေဟိုကိုအရင်စိတ်တက်ကြနေတဲ့အချိန်မှာဒီကားကိုကြည့်လိုက်တဲ့အချိန်မှာသူ့အတွက်အင်အားရောက်သွားတယ်ပေါ့နော်အဲ့လိုမျိုးလာပြောကြတာတကယ်ကိုဝမ်းသာတာပေါ့နော်နောက်ပြီးတော့ဒီကားကိုကြည့်ပြီးတော့လည်းဟိုဒီဟိုကပေါ့အဲ့တခုလက်မိခင်နေတော့ဟိုအိမ်အောင်ရေးအဆင်ပြေတဲ့သူတွေပေါ့မှာလည်းအများကြီးပို့ပြီးတော့ပြိတ္တတွေနေနဲ့အဲကိုပတ်ဝင်ကျင်ပါဘောနော်အဲ့လိုလူမျိုးကြီးရှိနေပို့ပြီးတော့ဖိမပေးကျင်တဲ့စိတ်ကြီးများလာမယ်လို့ကျင်တယ်ပို့ပြီးတော့နားလည်ပြီးလာနိုင်လိမ့်မယ်လို့လည်းပြောလင်းပါတယ်ဟုတ်ငါတခုလက်ဆိုပေမဲ့အမှတားရှိတယ်ဘရမတားလေးရှိနေလို့ဘွားကဘရမကွက်လက်မရှိကြဘူးဘောနော်ဒါတော့မများဟိုမိခင်တွေမှာထားတဲ့စိတ်မျိုးပေါ့တချို့ကကြတော့လည်းဟိုကလေးမျက်လာကြမျိုးတိခန့်နေရမျိုးကြီးရှိတယ်တချို့ကကြတော့လည်းငါကလေးရှိနေတဲ့အတွက်တားလေးရှိရင်သမီးလေးရှိရင်အုံပြေတော့မယ်အကောလမမရှိဘူးဗျာအကောလုံးမှာမိခင်တိုင်းမှာရှိရစိတ်သက်ပေါ့နော်အဲ့ဒါလေးကိုခေါ်ညွှန်းထားတာလေဟုတ်အေးရလုံးလုံးချင်းပါလားစိတ်ကမှအသေးတစ်ခုဝင်လာပေါ့အော်လို့မမျိုးအေးလုံးမျိုးပေါ့ကမ္မနေဖက်ကလည်းအားကြီးပြတာပေါ့မမျိုးအေးလုံးမျိုးဘွားသူရဲ့ဘိုးသမီးအားကြီးပဲပေါ့နော်သူတို့ကကူညီပေးခြင်းနဲ့အဲ့တော့ငါဘာလို့အကောင်းမလဲစဉ်းစားရခြင်းမှာဖုန်းဖွင့်နေတဲ့အဲ့အင်တာဗျူးတစ်ခုတော့တွေ့တာတနေ့ကအင်တာဗျူးတစ်ခုတော့ပြီးတော့အဲ့ဒါဒီမောက်ဆိုတော့အရန်လူချင်းတယ်ပေါ့နော်သူပုံနဲ့ကြည့်ရတာကတကယ်လည်းအလုံးလုံးတတ်တဲ့ပုံစံမျိုးအဲတားတွေလည်းချစ်တယ်ပေါ့နော်ပြီးတော့နည်းနည်းရင်းရင်းတဲ့ပုံစံမျိုးဖြစ်တော့ကိုယ်စိတ်ထဲမှာပို့ပြီးတော့သူ့ကိုသူ့ပြေးနေတာပေါ့အဲ့စိတ်ဖြစ်တော့အဲ့နဲ့အဲ့အမကိုဆက်တွေ့ပြီးတော့သွားတာပေါ့သွားရင်းနဲ့မှသူ့ရဲ့စကားပြောနေမှာသူ့ကလှုပ်ချင်တယ်ပေါ့လှုပ်ချင်တဲ့ပုံစံမျိုးကိုလည်းယူပေးခဲ့ရအားလုံးပေါ့နော်တော်တော်များကိုသိချင်ကြတာအပြင်ပါလေသူတို့အရန်ဘိုတီဘေးတစ်ဖြစ်တယ်ပေါ့နော်ပြီးတော့အဲ့လိုမစင်ညမဆိုတဲ့လာပြောကြပါပေါ့နော်အရန်စိတ်သက်သာနေလို့အားပေးပါဦးအကျန်ကိုမှသူတို့စကားလေးပြောပြရတယ်ပြောလို့ဟိုကလေးချိုးဆိုရင်လည်းဟိုယောက်ျားမရှိရောကလေးနှစ်ယောက်နဲ့အဲ့လိုရုန်းကန်နေရတဲ့အမေလည်းရှိတယ်ပေါ့နော်ဒါပြောတယ်ကိုတက်နိုင်သွားတော့အကုန်လုံးလိုက်ပြောပြနေပေးတဲ့ငွေကြေးပဲဖြစ်ဖြစ်ပြီးရပဲဖြစ်ဖြစ်တို့ဟာကြီးအလိုက်မို့မတင်တာလို့ရှိရပါပေါ့နော်နောက်ကျတော့အဲ့လိုလေးရလုပ်ပြီးဖြစ်တယ်ဖြစ်နိုင်လို့ရှိရင်တော့အဲ့လိုဟိုပြောရအဲ့လို family day လိုမျိုးပေါ့ single mom နဲ့အကုန်လုံးနဲ့အဲ့လိုတွေ့ပြီးရော family day ကိုလုပ်လိုက်တင်တာပေါ့နော်ဟုတ်အဲ့တော့အဲ့လိုကောင်းတဲ့ပုံစံမျိုးဖြစ်နေဆိုတော့တော်တော်များများတော့ကိုယ်လာပြောကြတာပေါ့နော်ဒီကားလေးရိုက်ပေးပြီးကျေးဇူးတင်တယ်ဒီတချို့ကတော့ဘူးထုတ်ဖတ်ပြီးပဲတချို့ကလည်းဒီလို့ရှိရင်ထောက်တော့မှာပဲဒီကားကိုရှိရပါပေါ့နော်အဲ့ဒါရှိရင်လည်းမသူတို့ပို့ပြီးအားရရှိတာပေါ့ရေမောက်ကစိတ်တက်ကြငိုးဖို့ပဲတီးရတာနဲ့အဲပြောတခုခုဆိုအဲ့လိုစီးခံရတာအဲ့လိုများများတယ်ပေါ့နော်နောက်ပိုင်းကျဒီမိုးရေကိုကြည့်ပြီးတော့မှအရန်ကိုအင်အားရရှိပြီးတော့ဒီကားရည်ရေဆန်းအောင်တက်တီးရှိလာတယ်ပေါ့အဲ့လိုမျိုး comment တွေမှာလည်းပြောကြတယ် message မှာလည်းဒီလိုတကလာပြောကြတယ်တချို့ဆိုလို့ရှိရင်ကိုယ်ကိုယ်ကမတီးရတယ်ပုံသက်ပြောတာအဲ့လိုမျိုးပြောကြတယ်ကျေးဇူးတင်ကြတာပေါ့နော်အဲ့တော့လေဒါကိုကရုပ်ရှင်ရိုက်လိုက်တာဒါပေမဲ့အပြင်ကဟိုပြိတ္တတွေရဲ့ခြင်းထဲမှာတကယ်ရောက်သွားဟုတ်နော်အဲ့တော့လည်းဝမ်းသာပါတယ်ဟုတ်ဒီကကြတော့လူတိုင်းမှာတော့အားလုံးကအတိတ်ကံကြောက်ပါသလိုကိုယ့်ရဲ့လက်ရှိကံကြောက်လည်းပါတယ်ပေါ့နော်ဒါကဟိုကိုလည်းဖြစ်ရှင်လို့ဖြစ်ခဲ့ရတာမဟုတ်ဘူးစင်ကမသားဖြစ်သွားတယ်ဆိုတော့ကိုရွေးချယ်ခဲ့တာလည်းမဟုတ်ဘူးကံတရားကဘူးအဲ့လိုဖြစ်ဖို့တော့ကံပါလိုက်ပြီးတော့ဒါကျက်ပြရလည်းမဟုတ်ဘူးဝမ်းနေပြလည်းမဟုတ်ဘူးဒီကကိုအစိတ်မှာမဖြစ်ခဲ့လဲဆိုတာပြဿနာမဟုတ်ဘူးပေါ့နော်ကိုပြောချင်တာစင်ငယ်မသားတွေအားလုံးအားပြည့်ရဲ့ဒီကနေပြီးတော့ပဲအဲ
မမို့အေးလို့ပဲပေါ့တတိရှိရှိနဲ့ကွာရဲရင်ချောက်ပါလို့ပြီးတော့ဟိုလိုပြောမယ်ကွာမိန်းကလေးတင်နေတဲ့အတွက်မိန်းကလေးတင်လာပြီဆိုတော့ကိုယ့်ကိုယ်ကိုတွေးထားအောင်ပါစင်ငယ်မသားဖြစ်ပါရဲ့ဖြစ်ဖြစ်မိန်းမဆိုတတ်မိုးရှိရဲ့ကိုယ့်ကိုယ်ကိုအမြင့်ဆုံးလို့ပဲတတ်မိုးတတ်မှတ်ထားပြီးတော့ကွာကြိုရှင်မိုးထိုက်တယ်နဲ့အချစ်ခံဖို့ထိုက်တယ်နဲ့အဲ့တော့ကိုယ့်အတွက်ချမ်းစီအားကြီးစီရင်လို့ကိုသားသမီးရေးစီနဲ့ကိုမှာဘာမှတော့လက်မရှိပါအဲ့စိတ်ကလေးနဲ့ပဲတတိရှိရှိနဲ့ကွာရင်ဆိုင်ကြပါလို့အားလုံးလည်းအဆင်ပြေပါစေလို့ဘိုးအရင်တောင်းပေးနေပါဟဲ့